ဟုတ်ဒါနဲ့ဟိုဒီဥစ္စာလေးကတော့နှစ်လလောက်ရှိပြီပေါ့เนาะဒီဘက်မှာဒီတိမ်ဖြူမှာရန်ဖြစ်နေတဲ့မဲ့ဖွင့်ပေးရတော့အခုမှဒီကြားလေးချိန်ပေးပြီးတော့လုပ်ဖြစ်တာပါဟုတ်ဟုတ်ကဲ့အဲထားထားတဲ့ညီမလေးเนี่ยမနေ့ပတ်စနယ်လီရန်ခင်ပါတယ်အမဘောလီဝုဒ်ကတင်နန်းဖွင့်ထားရောလဲထားထားတဲ့ကတင်နန်းလာတက်တယ်ပေါ့เนาะအဲ့လိုမျိုးသူကလည်းကိုယ်လာအားပေးရယ်ဆိုတော့ကိုယ်လှည့်
ကဲမထားတဲ့ပုံတော့ကိုဝါသနာပါတဲ့အဲနုပညာလုပ်ငန်းမှာရောပေါ့နော်ဒီလိုမျိုးအဲအားကစားဘက်မှာရောအခုလိုမျိုးအောင်မြင်တဲ့အတွက်အရန်ခုံယူပါတယ်ဝမ်းလည်းဝမ်းတာပါတယ်ဒီချက်အများကြီးပို့ပြီးအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်အဲထထကကဟိုဘယ်လိုပြောရမလဲသူကလေးတွေဆိုလို့ရှင်သူအရန်စိတ်ရှိတယ်ပေါ့နော်စိတ်ရှိတဲ့အခါကျတော့အမကတမိလေးမွေးကြတဲ့အခါကျတော့အများနဲ့သူ့ရဲ့ကျွန်မပေါ့နော
ဒီမှာထားတဲ့ငါဟိုခရီးရှင်းလုပ်ရတာတခုခေါ်ကြရတယ်တခုမဟုတ်တခုတော့အဲ့လိုမျိုးစမ်းသစ်ပြီးတော့တခုလုပ်နေရပါတော့ထားတဲ့ဒီမှာတင်တာကဒီကထားတဲ့တင်တာကတော့ဂျွန်ပါရယ်နောက်ပြီးတော့ဒီထရမ်ပလင်းဒန်ဆွဲဟာလေးတင်တယ်နောက်တစ်ခုကနောက်ပိုင်းလာမယ်နော်ကမ်မင်းအပ် ဘာရီရောဟိုကိုကအကတိတ်ကျွမ်းနေသူမဟုတ်ဘူးလေခုနကကရတာတော့မှာဒီပါလာထောင်းမြင့်ဖက်နန်းနေကိုကနေကကိုရုတ်ကားရရနေပေါ့နော်ဒါပေမဲ့လဲဟိုဘာဖြစ်ရီလက်စ်ဖြစ်တာပေါ့အကစားတော့တခုတည်းလောက်တာတဲ့ဟိုမျိုးစုံပြောင်းပြီးတော့လောရတာတော့ဒါကိုရဲ့စိတ်ကလည်းဟိုအမြဲတမ်းပြင်းမနေတော့ပဲနေပေါ့နော်ဟိုတမျိုးလဲစမ်းသစ်တယ်လို့တော့ထင်တာပေါ့ကောင်းတယ်ဟုတ်ကဲ့ အဓိကထားတဲ့မှာအရွယ်ချက်ကသူတို့ကစားတဲ့ကလေးတိုင်းရောလူကြီးတိုင်းရောပျော်ရွှင်ရမယ်ပြီးတော့နောက်တစ်ချက်ကဟိုအဓိကကြမ်းမာရမယ် healthy ဖြစ်ရမယ်နောက်ဆုံးတစ်ချက်ကကြ confidence ရမယ်သူတို့လာကစားပြီးရဲ့အချိန်မှာသူတို့ကိုသူတို့ယုံကြည်မှုရှိပါပြီးတော့အဓိကထားတဲ့ class ဆိုလို့ရှိရင်ပေါ့နော်ငါလုံနိုင်တဲ့I can do it ကနေစလာပြီး I will try ဖြစ်လာပြီးတော့နောက်တစ်ဆင့်ထပ်တက်ပြီးတော့ I can do it ဆိုပြီးတော့ဖြစ်လာရတဲ့အားမျိုးအဓိကအရွယ်ချက်ပါ